ဟုတ်ပြီကျွန်တော်အမေရိကန်သမားရွေးကောက်ပွဲဆက်ပြီးကြည့်လိုက်ကြအောင်နော်ဟုတ်ပြီလက်ရှိချိန်မှာအမေရိကန်သမားရွေးကောက်ပွဲအတွက် Republican Party ဘက်ကရောဒီမိုကရက်တစ်ပါတီဘက်ကရောသူ့သမားတွေအစားရွေးပြီးကျွန်တော်အပြည့်စုံဖြစ်နေပြီပေါ့နော်နှစ်ဖက်ရှင်ပြန်မှုအတွက်ကျွန်တော်အကြီးကျယ်လက်ရှိချိန်မှာတိုက်ခိုက်ပြီးတော့မဲဆွေနေကြပြီပေါ့နော်ကျွန်တော်ဒီနေ့ရထူးခြားမှုကဘာလဲဆိုတော့ဒီဒီချိန်ကဘသူသမားဖြစ်မလဲဆိုတာလက်ရှိချိန်ဒီခံမမှုကလုံးဝမလွယ်ပါနှစ်ဖက်လုံးဝဖြစ်နိုင်မှာနောက်နှစ်ဖက်လုံးကလည်းမဖြစ်နိုင်ပါအကြောင်းပြည့်စက်တွေကတော့အမျိုးမျိုးရှိတာပေါ့နော်အဲ့ဒီမှာဒီသမရရွေးကောက်ပွဲနီးပြီဆိုလို့ရှိရင်ဘာထွက်လဲဆိုတော့စစ်တမ်းတွေထွက်ပါပရမောဆိုနေနေပြောချင်တာစစ်တမ်းတွေကမယုံတော့ဘူးစစ်တမ်းတွေကြည့်ပြီးတော့ဘသူကတော့အားတာနေတယ်ဘသူသမရဖြစ်နိုင်တယ်ဘသူကတော့အားနေနေတယ်ဖြစ်နိုင်မှာမဟုတ်ဘူးအဲ့ဒါလုံးဝယုံလို့မရပါပထမအဆင့်နေတယ်ဘာဖြစ်လို့လဲဆိုတော့ဒီဟာဒီလူရေအတွက်နည်းနည်းလေးကိုအခြေခံထားတာရှိပါတယ်စစ်တမ်းမှာမူတည်တာပေါ့နော်တချို့တွေဆိုလို့ရှိရင်လူရေအတွက်600လောက်ကိုမေးထားတာပါအရေးအတွက်600ဒီအမေရိကန်ရဲ့တနိုင်ငံလုံးနဲ့ရှင်မယ်ဆိုဘာမှမပြောပါလာဘူးပေါ့နော်အဲ့တော့စိတ်မချဘူးနောက်တစ်ခါဒီစစ်တမ်းတွေကိုထုတ်တဲ့မီဒီယာတွေပေါ့နော်သူတို့တွေမှလည်းတစ်ခါကျရင်ရွေချက်တွေရှိပါတယ်ဘာလို့လဲဆိုတော့တစ်ခါကျလို့ကြလို့ရှင်စစ်တမ်းအရာအများကြီးပေါ့နော်ထားပါတော့နမူနာပေါ့နော်လက်ရှိချိန်မှာကဲကင်မရာ Harris ကနေပြီးတော့အာသာနေရဆိုလို့ရှင်လေတိတ်အများကြီးအာသာတာမပြတာလည်းရှိတစ်ခါကျလို့ရှင်မသိမသားလေးနှိမ့်လိုက်တာရှိဘာဖြစ်လို့လို့လောက်တာလဲဆိုတော့ပြည်သူတွေကမဲပေးပြီဆိုလို့ဆိုလို့ရှင်ဟုတ်ပြီဟာသူကတော့အားနေနေတယ်ကိုထောက်ခံတဲ့သူကတော့လက်ရှိချိန်မှာနိုင်ဖို့လွယ်ပါမလားမသိအဲ့တော့ဟိုဘက်ကအနိုင်ရတော့မလားမသိအဲ့ဒါဆိုလို့ရှင်ငါတို့အားပေးမရမယ်ဒီတိုင်းလွတ်ထားလို့မရအောင်မဲပေးမရမယ်ဆိုတဲ့စိတ်ကလေးပေါ့နော်အားမျိုးရှိတတ်ပါတယ်ကဘာမှအခုနောက်ပါဖြစ်တာအဲ့ဒါပေါ့နော်ဟုတ်ပြီအကြီးကြီးနိုင်မှဒီလိုကတည်ကြနေရဲ့ဒီလိုကတော့ရှုံးမှုတည်ကြနေရဲ့ဆိုလို့ရှင်တခါကျရင်မဲပေးရသိစိတ်ဝင်စားဖို့မကောင်းအဲ့တော့ဘသူနမ်းမလဲဘသူရှုံးမလဲဆိုတာတမဲနမဲရဆအရေးကြီးပြီဆိုလို့ရှင်တော့တည်ကြဖို့မဲသွားပေးတာပါလက်ရှိချိန်မှာဒီနေ့ကလည်းအဲ့ဒါမျိုးတွေ့ရမယ့်အခြေအနေပဲပေါ့နော်တည်ကြတာဒီ Democratic Party ကိုထောက်ခံတဲ့သူတွေကလည်းဘလူးပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်လက်ရှိချိန်မှာတော့တည်ကြတာဒီဟိုဘက်ကနေမရစေချင်တဲ့အတွက်ကြောင့်မဲပေးမှာပါ။နောက်က Republican Party ဘက်ကဆိုလို့ရှိရင် Donald Trump ဘာပဲဖြစ်ဖြစ်နောက်ကတည်ထူးသမရပါတော့။ JD Vance ကဘာပဲဖြစ်ဖြစ်အလောက်ကြီးလက်ရှိချိန်မှာအရေးမပါတော့ဘူး။တည်ကြတာဒီစကားပြောနည်းနည်းလေးတော့မကောင်းထင်နေနည်းနည်းလေးရိုင်းနေလို့ထင်ကောင်းထင်ပေမဲ့တည်ကြတာမဲပေးစရာရှိတာတော့ပေးမှာပဲပေါ့နော်။လက်ရှိချိန်မှာအရင်တော့လောက်ကြားနေတဲ့သူတွေကဘယ်ပါတီဘာမှမပေါ့ဆိုတဲ့သူကနေတော့ပါပြီတစ်ဖက်ဘက်ကိုပါစော်ကြတဲ့သူတွေများတာပေါ့နော်လက်ရှိချိန်မှာဒါအရေးအတွက်နေတဲ့ဆိုတဲ့ကြားနေသူတွေရှိတဲ့ပြည်နယ်တွေပေါ့နော်ဟိုဘက်ဒီဘက်မသေးကြအောင်တခါကျရင်ဟိုဘက်ပါသွားတခါကျရင်ဒီဘက်ပါသွားအဲ့လိုပြည်နယ်တွေကိုပဲအထိကထားပြီးတော့နှစ်ဖက်ကစီယုံနေကြတာပါကိုဘက်ပါလာအောင်ပေါ့နော်ညီမျိုးစုံနဲ့ရအောင်အမျိုးမျိုးစူးစမ်းနေရပါပေါ့နော်ကျွန်တော်ဒီ channel မှာတော့ဒီ minus မှာတော့ဒီ Donald Trump နဲ့ပတ်သက်လို့ပေါ့နော်ဗီဒီယိုတွေကျွန်တော်၃-၄ခုမကတင်မှုပါတော်တော်လေးကိုများပြီလို့ပြောလို့ရအောင်နော် Donald Trump အကြောင်းကတော့အစင်းဆက်ပေါ့နော်ကျွန်တော်စိတ်ဝင်စားစရာလည်းကောင်းတယ်လူစိတ်ဝင်စားမှုကလည်းများတဲ့အတွက်ကြောင့်ပေါ့နော်သူတမိုင်းကြောင့်အဆောက်ပေါ့နော်ဒီတစ်ခေါက်တော့ကျွန်တော်ဒီ Kamala Harris တို့နော်တကသူ့ရဲ့ဒီသူတမရာအဖြစ်ရွေးထားတဲ့သူပေါ့နော်သူ running mate ပေါ့နော်ဒီ Tim Morris တို့ပေါ့နော်သူကဆာကျွန်တော်မပြောဘူးသေးဘူးပေါ့နော်သူတို့အကြောင်းတွေကအဲ့တော့ဒီနေ့ဗီဒီယိုလေးမှာတော့သူတို့နှစ်ယောက်အကြောင်းအဓိကထားပြီးတော့ဝင်မျက်ပေးသွားခြင်းပါတယ် Kamala Harris ကတော့တော်တော်များတည်ကြတာပေါ့နော်ဘာလို့လဲဆိုတော့တမိုင်းကြောင့်ချင်းမဆိုလို့ရှင်တော့ American တမိုင်းမှာပထမဆုံးသူတမရဖြစ်လာတာပေါ့နော်လူမဲမျိုးသမီးပေါ့နော်လူမဲဆိုတာတက်ကျွန်တော်ဒီ African American တွေပါတော့နော်အာရှ American တွေပါတော့အဲ့လိုမျိုးအတုံးတော့အတုံးကြတာပေါ့နော်အဲ့ဒီအဆင့်ထိပေါ့နော်အဆင့်အမြင့်ဆုံးຢာတို့ရောက်ပါသူပထမဆုံးပေါ့နော်လက်ရှိချိန်မှာတော့သူကဒီတမရဖြစ်လာနိုင်ကြပါရှိနေတဲ့အခြေအနေတခုရှိတာပေါ့နော်ဟုတ်ကဲ့အဲ့တော့ကျွန်တော်သူ့ငယ်ဘဝကစပြီးကြည့်လိုက်ကြအောင်ပေါ့နော်သူ့ငယ်ဘဝကတော့သူ့ရဲ့မိဘတွေကဒီနိုင်ငံခြားຫນွေဘွားတွေလို့ပြောလို့ရပါဘောနော်သူ့အမေကတော့အိန္ဒိယຫນွေဘွားပေါ့နော်သူ့ဖေကတော့ဂျမေကန်ຫນွေဘွားပေါ့နော်အမိမနှစ်ပါးနေပေါ့ဖွားလာတယ်ဒီအမေရိကန်မှာရွှေ့ပြောင်းအခြေချနေထိုင်တဲ့သူတွေပေါ့နော်သူ့သက်9နှစ်လောက်မှာပဲမိဘနှစ်ပါးကို꿰သွားတဲ့ကြောင့်သူ့အမေကနေပြီးတော့သူ့ညီမနှစ်ယောက်ကိုပြုစုပြုထောင်တာပေါ့နော်သူ့မှာညီမတစ်ယောက်ရှိပါတယ်သူ့နာမည်အပြည့်စုံကတော့ဒီကမလာဒေးဗီဟာရစ်ပေါ့နော်သူတက္ကသိုလ်ကတော့ဒီဟောင်းဝါ့တက္ကသိုလ်ဆိုတာအထူးကတော့ဘာလဲဆိုတော့ဟိုအရင်ခေတ်တည်းကဆိုလို့ရှိရင်တက္ကသိုလ်တွေမှာလည်းကျွန်တော်ခွဲခြားမှုဆိုတာရှိပါတယ်အထူးကဒီတက္ကသိုလ်ပညာဆိုတာအစင်းမြင့်ပညာဖြစ်တဲ့ကြောင့်လူဖြူတွေပဲတင်ကြတာများတာပေါ့နော်တဖြည်းဖြည်းလူမဲတွေကပညာတက်လာကြတယ်ဝင်လာကြတယ်ဒါပေမဲ့အရေးအတွက်နေတဲ့အတွက်ကြောင့်ခွဲခြားမှုဆိုတာရှိတာပေါ့နော်ဒီဟောင်းဝါ့ဆိုတာကျတော့အထူးကအဖြစ်ကျွန်လူမဲတွေများပါတယ်လူမဲတက္ကသိုလ်လို့ပြောလို့ရပါဘောနော်ဒီနောက်ဘက်မှာတော့လူဖြူတွေပါတက်လာကြတယ်ဆိုမျိုးပေါ့နော်အထူးကအဲ့လိုတက္ကသိုလ်မျိုးပေါ့တော့သူဘွေးရလာပါတယ်သူ့ဘွေးရတာဒီနိုင်ငံရေးသိပ္ပံရဲ့နောက်တစ်ခါဥပဒေဘွေးရပေါ့နော်။နောက်အဲ့ဒါနဲ့ပတ်သက်ဆက်ဆက်တဲ့အလုပ်တွေသူကလုပ်ပါတယ်။သိတာကတော့2010လဲကြာ哦။သူကဒီကယ်လီဖိုးနီးယားမှာရှစ်နေကျုပ်ဖြစ်အရွေးခံရပါတယ်။2014မှာနောက်တစ်ချိန်ထပ်ပြီးအရွေးခံရပါတယ်။သူအဲ့ဒါမျိုးပေါ့နော်။နောက်သူ့ရဲ့လှုပ်ရှားတဲ့ပုံစံနဲ့နောက်သူ့ရဲ့လုပ်ရက်တွေကလည်းတော်တော်လေးကိုအဲ့ဒီချင်းတော့ကစိတ်ဝင်စားစရာတော်တော်လေးကိုကောင်းပါတယ်။နောက်တစ်ခါ2014လောက်မှာသူအိမ်တောင်ကြပါတယ်။အဲလက်ရှိအိမ်တောင်ကတော့သူဂျူးမျိုးသားပေါ့နော်။
ဒီလက်ရှိအမျိုးသားနဲ့တော့ကလေးမရပါဘူးကလေးမရပဲနဲ့အဲ့ဒီအမျိုးသားမှာအရင်တော့ကလေးနှစ်ယောက်ပါလာတာပေါ့နော်အဲ့နှစ်ကလေးနှစ်ယောက်ကလည်းသူ့တားချစ်တာပဲပေါ့နော်သူ့အမေတကယ်အရင်လိုပဲပေါ့နော်ခေါ်တာအစမမလာဆိုပြီးတော့ခေါ်တော့ပေါ့နော်အဲ့တော့တခြားနေရာနေပြီးတော့တခြားအဖွဲ့ကနေပြီးတော့တခြားဖွဲ့ဆိုတည်တာ Republican ဘက်ကပေါ့နော်ဒီဒုသမ္မတနေသူတိုက်ခိုက်ပါဘယ်လိုခေါ်လဲဆိုတော့ Cat Lady လို့ခေါ်ပါ Cat Lady ဆိုတော့မြန်မာလိုအထိပယ်ရုပ်တဲ့ပြန်လာမယ်ဆိုတော့နားလေဝင်နေနေခက်တာပေါ့နော်ကြောင်အမျိုးသမီးဆိုပါလဲပေါ့နော်အထိပယ်ကတော့အတုံးတော့ကြောင်ဆိုတော့ကြောင်ကိုယ်ပိုင်ကလေးမမွေးတာပေါ့နော်ယောက်ျားရှိရတာ ਨੇ ကျွန်တော်ကလေးမမွေးတာအဲ့တော့ကြောင်ကိုပဲကျွန်တော်တခြားသူတွေနဲ့မတည့်ရတော့ကြောင်ဒီကြောင်လေးနဲ့ပဲနေရတယ်ပေါ့နော်အဲ့ဒါမျိုးအသုံးတော့တကယ်အဲ့ဒီအသုံးတော့ကတော့ရိုင်းလားဆိုတော့ရိုင်းတယ်လို့ပြောလို့ရပါအဲ့ Republican Party ထဲမှာလည်းအဲ့ဒီအသုံးတော့မကြိုက်တဲ့သူတွေရှိပါတယ်ဒါပေမဲ့ဟိုဘက်ကတော့ခက်တိတိပဲပေါ့နော်ဒါမျိုးအသုံးတော့တာပါတိုက်ခတ်လို့ရတဲ့ပုံစံနဲ့တိုက်ခတ်လို့ရတဲ့နည်းနဲ့တိုက်ခတ်မယ်ပေါ့နော်အဲ့နဲ့ပတ်သက်လို့ကတော့ဒီ Kamala Harris ရဲ့ကလေးတွေပေါ့နော်ကလေးဆိုတာသူကလေးအရင်တော့မဟုတ်ဘူးနော်အကုန်လုံးကပြန်ပြီးတော့ပြောတာပေါ့နော်ဟိုငါတို့ကတကယ်သားမိလို့ပဲငါတို့အမေလို့ပဲပေါ့နော်အဲ့လိုမျိုးပြန်ပြီးတော့ခုခံတာရှိတာပေါ့နော်ငါတို့ပုံမှာကောင်းတယ်ငါတို့ဆက်ဆံရေးကအဆင်ပြေတယ်ဆိုပြီးတော့တကယ်ကိုဒီ social media မှာအစားသူတို့မိသားစုပုံပေါ့နော်ချာချာပွားပွားပေါ့နော်ထူးထူးခြားတင်တာလေးလည်းရှိပါတော့ပဲဒါက2016လဲရောက်ပေါ့သူကလွတ်တော်အမတ်ဖြစ်သူအရေးကြီးခံရပါတယ်နော်2020မှာတော့ဒီ American သမ္မတရွေးကောက်ပွဲမှာဝင်ပြိုင်ပါတယ်ဝင်ပြိုင်နေဆိုမဲ့ဒီ Biden နဲ့တွေ့တဲ့အချိန်မှာ Biden ကတော့အကြီးကျယ်နှိပ်ကွပါတယ်ဝေဖန်တာပေါ့နော်တကယ်ထူးခြားတာပါလဲဆိုတော့ Biden ကဟိုပြီးသူကတည်ကြပါပြီသူတမရဖြစ်ဖို့ပေါ့နော်တမရအလောင်းဖြစ်လာပြီဆိုတဲ့အချိန်မှာတော့သူတမရဖြစ်ကိုသူ့ကိုပြောခဲ့တဲ့ Kamala Harris ကိုပြန်ရွေးပါတယ်ဘိုက်ဒန်ကသူသဘောထားကြီးချောင်းပေါ့နော်သူတင့်တော်တဲ့သူကိုသူရွေးလိုက်တာပဲပေါ့နော်အဲ့လိုမျိုးပါအဲ့ဒီအဲ့ဒီမှာလက်ရှိချိန်မှာသူတမရဖြစ်တာဝန်ထမ်းဆောင်နေတာပေါ့နော်မတော်ဘာပြောလဲဆိုဟုတ်ပြီသူသာတမရဖြစ်လာမယ်ဆိုရင်ဘာလုပ်မလဲဘလို့အစည်းအဝေးရှိလဲလောစအချမ်းမြင့်ပေါ့နော်ပြောရတယ်ရှိပါတယ်အဲ့တော့ပြည်သူတွေကအဲ့နဲ့ပတ်သက်လို့ထောက်ခံတဲ့သူတွေသဘောကျတဲ့သူတွေလည်းရှိတယ်လို့လက်မခံတဲ့သူတွေလည်းရှိပါတယ်ဆန္ဒပြတဲ့သူတွေလည်းရှိတယ်ကမ္ဘာဟက်စ်ကိုမချိနဲ့ဘူးဘာလို့လဲဆိုတော့သူတမရဖြစ်မှာလုံမယ်ဆိုလို့ရှိရင်နောက်ထပ်3-4လကြာမှာသေးတယ်အဲ့တော့လက်ရှိချိန်မှာအာဏာရနိုင်ရမလားအခုလောက်ပါလားပေါ့နော်ဘာတမရဖြစ်မှာမင်းလုံးမှာလဲပေါ့နော်ဟုတ်ကဲ့မင်းရဲ့ရည်ရွယ်ချက်ကဘလို့လဲမင်းကဘလို့မျိုးစဉ်းစားထားတာလဲသူအဲ့လိုမျိုးတွေမေးတဲ့မေးခွန်းတွေလည်းထောက်ပြတာတွေလည်းရှိတာပေါ့နော်အဲ့ဒီမှာတော်တော်များမေးခွန်းထုတ်ကြတာပါလဲဆိုတော့ဟုတ်ပြီဒီရုပ်ကုပ်ပွဲမှာနိုင်မလားမနိုင်မလားဆိုတာထက်သူမဟာဒီအမေရိကန်နိုင်ငံကိုအုပ်ချုပ်နိုင်မလားဆိုတဲ့မေးခွန်းကိုအဓိကထားပြီးမေးကြတာပေါ့ဘာလို့လဲဆိုတော့အမေရိကန်နိုင်ငံဆိုတာကမ္ဘာပေါ်မှာလက်ရှိအချိန်မှာဘယ်သူမှငြင်းလို့မရတာအင်အားကြီးမားဆုံးနိုင်ငံမှာစစ်တပ်ကြီးကလည်းရှိတယ်စစ်တပ်ကလည်းအင်အားကြီးဆုံးနော်ကနျူကလ িয়ার ပါဝါနိုင်ငံပေါ့နော်ဟုတ်ပြီအဲ့လိုနိုင်ငံကိုလူမျိုးပေါင်းစုံရှိတဲ့အခြေအနေနဲ့သဘောထားတွေကိုယ်လဲနေတဲ့အခြေဒီလိုမျိုးကွဲပြားနေတဲ့အချိန်မှာကောင်းကောင်းမွန်မွန်ထိန်းချုပ်နိုင်မှာမလားဆိုတဲ့မေးခွန်းကိုဒါထောက်ပြတဲ့သူတွေလည်းရှိတာပေါ့နော်လက်ရှိချိန်ထိကတော့ကမ္ဘာဟဲရက်စ်ဆိုတာဘသူလဲဆိုတာအတိအကျမသိရသေးပါဘူးဟောလက်ရှိချိန်မှာဒုသမ္မတဆိုပေမဲ့ကျွန်တော်အမြဲတမ်းအမေရိကန်မှာသမ္မတနဲ့ဒုသမ္မတနဲ့ရှင်မဆိုရင်ဒုသမ္မတမေးမိနေတာပေါ့နော်သူရဲ့လုပ်ရက်တွေသူရဲ့စဉ်းစားတဲ့ပုံစံနဲ့အမြဲတမ်းသမ္မတနဲ့ရှင်မဆိုလို့ရှိရင်အလောက်ကြီးမထင်ပေါ်ဘူးပေါ့နော်ဒါထုံးစံပဲပေါ့နော်ဟောသူသာသမ္မတဖြစ်လာမယ်ဆိုလို့ရှိရင်ဂျိုးဘိုင်ဒန်နဲ့အစိုးရအဖွဲ့တစ်ခုတည်းဖြစ်တဲ့ကြောင့်တိတ်အပြုံးလဲမဖြစ်လောက်ဘူးထင်နေဆိုပေမဲ့ကွာခြားမှုတော့ရှိမှာပဲလုံးဝတော့တူမှာမဟုတ်ဘူးပေါ့နော်သူလည်းသူစဉ်းစားတဲ့ပုံစံသူ့ရဲ့လုပ်ရပေါ့နော်အဲ့ဒါတော့ရှိမှာပဲပေါ့နော်ဟုတ်ပြီအဲ့ဒီမှာသူ့ကိုတင်မကြိုက်ခင်လှုပ်သွားတာပေါ့နော်ဒီဒီမိုကရက်တစ်ပါတီရဲ့ဒီပါတီတွင်းပေါ့နော်ဒီကမ္ဘာဟက်ဒစ်ကိုအတီးပြုတ်လိုက်ပါပြီတတ်မှတ်လိုက်ပါပြီငါတို့ပါတီရဲ့တမရလောင်းမဆိုတဲ့ရီကော့တင်မြောက်တဲ့ပွဲပေါ့နော်လေးရက်လှုပ်ပါတယ် Republican Party ဘက်ကလည်းလှုပ်သွားတာပေါ့နော်အဲ့ဒါ Donald Trump ပေါ့နော်လုံးဝအဲ့တော့လည်းအကြီးကျယ်ပါပဲဘာလို့ဆို Donald Trump ကအဲ့ဒီချိန်မှာသူအများကြီးလှုပ်ရှားမလို့တော့ဘာလို့ဆိုတနက်နဲ့အဖြစ်ခံလိုက်ရတယ်လှုပ်ကြံခံလိုက်ရအသက်ပြည့်နေလွတ်မြောက်သွားတယ်သူကဘာပြောလဲဆိုတော့ဟုတ်ပြီသူ့ကိုဖျားသခင်ကကယ်တင်လိုက်တာဖျားသခင်ကနေသူ့ကိုရွေးချယ်လိုက်တာအဲ့တည်းကြောင့်ဘာမှအများကြီးပြောစရာမလိုတော့ဘူးအမေရိကန်အဲ့ဒါအယုံကြည်ရှိပါတယ်ဟုတ်ဟုတ်ဖျားသခင်ကကယ်တင်လိုက်တာဖျားသခင်ကရွေးချယ်ပေးလိုက်တယ်ဆိုတဲ့လမ်းပေါ့နော်လူပေါ့နော်အဲ့ဒါမျိုးအမေရိကန်နဲ့တကယ်ကြိုက်ပါတခြားကမ္ဘာမှာတော့စဉ်းစားတဲ့ပုံစံတစ်မျိုးဖြစ်နေတယ်ဒါပေမဲ့အမေရိကန်နိုင်ငံသားတွေမှာလည်းအဲ့လိုစဉ်းစားတဲ့အဲ့လိုယုံကြည်နေတဲ့သူတွေအများကြီးရှိပါတယ်ကျောတိတ်မြိုင်လို့ဆရာမလို့အဲ့တော့အကြီးကြီးအဲ့ဒါလည်းအော်မြင်မှုရပါတာဟောအဲ့ဒီပွဲမတိုင်ခင်မှာပဲဒီတနက်ပြက်ခတ်မှုဖြစ်သွားတဲ့ကြောင့်မလို့အဲ့ဒီမှာဒီဒီမိုကရက်တစ်ပါတီကလည်းလှုပ်ပါတာတော့ချီကာဂိုမှာလှုပ်သွားတာပေါ့နော်တိတ်တော့မကြသေးဘူးနော်အဲ့တော့အဲ့ဒါလည်းအကြီးကြီးအော်မြင်မှုရအဲ့ဒီမှာဘာလို့တွေ့ရလဲဆိုတော့ကျောဒီ Star Power လို့ခေါ်တာ Star Power ဆိုတော့ဘာလဲဆိုတော့ Star ဆိုတာတကယ်ကိုနာမည်ကြီးတွေပါအောင်ဆရာကောင်းတော့ဟောဒီမိုကရက်တစ်ပါတီဘက်ကသူတွေကထိပ်ပိုင်းခုံဆောင်နေပေါ့နော်အပျော်တအားကောင်းပါတာတော်လေးကိုအပြောကောင်းပါမေခွန်းပြောတာကောင်းတာပေါ့နော်အဲ့တော့စင်ပေါ်မှာလူတွေကိုရုတ်တရက်အားလုံးလက်ခုတ်လက်ဝါးတီးအောင်နောက်ကမြေကြီးကြတော့လုံးနိုင်စွာရှိတဲ့သူတွေပါပထမဆုံးအဆူတော်ဆိုလို့လို့ရှိရင်ကျွန်တော်နာမည်ကြီးအဆူတော်ပေါ့နော်
ကိုခေလူငယ်တယောက်နည်းနည်းလေးစိတ်ရင်စိမ့်မယ်ဒါမှအမေရိကန်မှာတော့ဒါပြည်သူတွေကြိုက်တဲ့သူပေါ့နော်ကျွန်တော်စတီဗင်ဝန်ဒါပေါ့နော်သင်းတက်ဆိုပါလားနောက်တော့ကစကားပြောတာအကောင်းနဲ့ဆိုတော့အိုပရာဝင်းဖရေးပေါ့နော်သူကလည်းလုံးဝကမာဟဲရစ်ကိုထောက်ခံပါလားဆိုတော့စင်မော်တက်ပြီးတော့မထင်းပတ်ပန်နဲ့ပြောသွားအဲ့တော့သဘောကျကြတာ We're all Americans and together let's all choose Kamala Harris နောက်တော့ကျွန်တော်ဒီနန်စီပလိုစီပေါ့နော်သူကလည်းအပြောတာအကောင်းပါလားBut let us not forget who saved democracy that day. We did. အတူလည်းတက်ပြီးတော့ပြောသွားတယ်။နောက်တစ်ခါဒီအရင်တော့ပေါ့နော်ဒီသမရဘီလ်ကလင်တန်ရဲ့တနှစ်ယောက်လုံးပေါ့နော်ဟီလာရီကလင်တန်ပေါ့နော်နှစ်ယောက်လုံးကတက်ပြောတယ်ထောက်ခံတယ်ဆိုတဲ့အကြောင်းပေါ့နော်။ဒီကမာဟဲရစ်နဲ့ပတ်သက်လို့သူတို့သုံးလုံးအသုံးလုံးနေရအစားပေါ့နော်တော်တော်လေးကိုအောင်ဟစရာကောင်းလောက်စကားပြောကောင်းတဲ့သူတွေပါ။ဒါပေမဲ့အဲ့ဒီမှာတော်တော်လေးကိုပေါ့နော်ထူးထူးခြားခြားအောင်ဟစရာကောင်းလောက်အခုချိန်ထိကိုလူကြိုက်များနေတာတော့အိုဘားမားလင်မယားပါ။အိုဘားမားဝင်ချလာတယ်ဝင်တဲ့ချိန်မှာလုံးဝစကားပြောတဲ့ပုံစံနောက်ကမေကွန်းကအစတိတာဒီလူရဲ့ထောက်ခံမှုကသူမေကွန်းပြောတာနဲ့ပတ်သက်လို့ပေါ့နော်အောင်းစရာကောင်းလောက်ရောကျွန်ရက်ကွက်ထဲမှာပြောမယ်ဆိုလို့ရှိရင်ကျွန်အရင်တော့ဆိုပွဲလေးပါတယ်ရှိတယ်ဆိုလို့ရှိရင်ပွဲမှာစကပ်ပွဲတော့မြင်းလက်ပွဲတော့ဆိုလူခေါ်တဲ့ပုံစံပေါ့နော်ကဲယုံတဲ့ကိုလူတွေဝင်ကြပါလူတွေဝိုင်းလာအောင်အဲ့လိုလုံးနိုင်တဲ့အနေထားပေါ့နော် America's ready for a new chapter America's ready for a better storyWe are ready for a president Kamala Harris. ဆောင်းနဲ့မရှိရတဲ့အကောင်ကထောက်ခံနေဆိုပေမဲ့အဲ့ဒီသူတွေကိုလုံးဝအသေးနှလုံးနေရာဆလှုပ်ခါသွားတဲ့အိုဘားမားပြောနေမှာလေ။သူ့စကားလုံးပေါ့နော်။ Yes she can ဆိုတာပေါ့နော်။ तू မလုံးနိုင်တယ်ပေါ့နော်။အဲ့လိုမျိုးပေါ့နော်။ Yes she can. Yes she can. အဲ့မှာဒီစကလုံးအတုံးလုံးနဲ့ပတ်သက်လို့ပေါ့နော်။ကြုံလုံးလေးပေါ့နော်။ဒီပါတီတွေရဲ့ဒီတစ်ခေါက် online ရေးအတွက်သုံးမဲ့စောင့်ဖို့တွေလည်းအရေးကြီးပါတယ်။အဲ့စောင့်ဖို့တွေကလူတွေရဲ့ message တွေမှာလူတွေရဲ့စိတ်တွေမှာဘယ်လိုလောက်ခနိုင်စွမ်းရှိလဲဆိုတာလည်းအရေးပါပါတယ်။ဘာလို့လဲဆိုတော့ Hillary Clinton လက်ထက်တောင်းကြတော့သုံးတော့အထက်ကတော့အမျိုးသမီးတွေအရေးကိုဦးစားပေးလိုက်တယ်။အဲ့မှာအောင်မြင်မှုကအဲ့လောက်ကြီးမရဘူး။အဲ့တော့အမျိုးသမီးတစ်ခုတည်းဟိုပဲဥစားပေးပြီးတော့သုံးမယ်ဆိုလို့ရှိလို့ရှင်အမျိုးသမီးတွေနောက်တစ်ခါတခုကလူမဲတွေနောက်ကလူနေစုတွေအားအားတွေပဲလှုပ်ခါမယ်ဆိုလို့ရှင်တချို့မဲတွေကလွတ်သွားနိုင်တယ်အားအားတွေကတည်သွားတယ်ဒီဒီချိန်မှာကျွန်အိုဘားမားပြောရတဲ့စကားလုံးပေါ့နော် Yes she can ဆိုတာပေါ့နော်တော်တော်လေးကိုကောင်းပါတယ်ဒါပေမဲ့အားအားကိုလည်းတော့မသုံးသွားသူတို့ဘာလက်ရှိချိန်မှာဘာသုံးလဲဆိုတော့ Democratic Party ရဲ့စောင့်ဖို့ပေါ့နော် When we fight we win ဘာတက်ခဲ့မယ်ဆိုလို့ရှင်ငါတို့အောင်မြင်ရမယ်အဲ့လိုစောင့်ဖို့ပေါ့နော် We ဆိုတာသုံးသွားပါငါတို့ပေါ့နော်အားလုံးပါပါပါဒီချာတီကျင်းတော့စဉ်းစားပြီးတော့ပြင်ဆင်နေတဲ့ပုံစံပဲပေါ့နော်ဟုတ်ကဲ့ကျော်ဒီ Democratic Party ရော Republican Party ရောကျော်ရုပ်ထည့်ရဲ့အပြင်းနဲ့ကြီးလိုက်မယ်ဆိုလို့ရှင် Kamala Harris နဲ့ Donald Trump နဲ့ကျော်ဖြစ်ကြတယ်တိုက်ကြတယ်ဆိုတော့မြင်ရတခါတခါအဲ့လိုမဟုတ်ပေါ့ရန်တရားကြီးပါ Democratic Party ကကျော် Republican Party ဘက်ကကိုချီချီဝါးဝါးလောက်အောင်ပဲသူတို့ရန်တရားကောင်းပါလားရန်တရားဆိုပါလဲဆိုမဲအောင်နိုင်ရေးပေါ့နော်အရင်တော့ကကျော်ဒီ Kamala Harris ကသမ္မတဝင်ပြန်မှုပါလားဝင်ပြန်တဲ့ချိန်မှာ2020ပေါ့နော်လုံးဝအစောပိုင်းမှာတည်းလုံးဝပြိုကွဲသွားပါတယ်။ဘာလို့မလုံးနိုင်အောင်။သူမဦးဆောင်နိုင်အောင်ရုံးငွေမရှာနိုင်အောင်။အဲ့တော့အထက်ကဘာလဲဆိုတော့သူ့နောက်မှာရှိတဲ့ပါတီကအရေးကြီးတာပါ။ဒီတစ်ချိန်တော့ဒီပါတီကနေပြီးလက်ရှိချိန်မှာဟုတ်ပြီ။ငါတို့ဒီမိုကရက်ပါတီရဲ့ခေါင်းဆောင်သူ့ပဲဆိုပြီးတော့အဲ့နဲ့ပတ်သက်လို့အသင်းဖွဲ့နေပါတော့။တကယ်ကိုဆက်ရန်တရားရလှုပ်ရှားတဲ့ပုံစံမှာရွေရှားတဲ့ပုံစံမှာအဲ့တော့တေချာတာဒီကမလာဟဲရစ်အနိုင်ရဖို့တော့အကုန်လုံးကလှုပ်ရှားမှာပါ။အော်ဒီ Harris ကရေချင်းရှိတာမရှိတာတော်တော်မတော်တာဆိုတာတည်ကြတဲ့ Democratic Party ကနေပြီးနောက်ကွေကနေပြီးပတ်မိုးပေးမှာပါအဲ့လိုမျိုးပေါ့နော်အော်ခုနဒီ Obama ရဲ့ Obama ရဲ့ကတော်ပေါ့နော် Michelle Obama ပေါ့နော် तू ကလည်းဘာကြောင့်မဟုတ်နားမလည်လောက်အောင်ပဲပြည်သူကနေပြီးထောက်ခံမှုတော်တော်လေးများပါတယ်ဒီ Democratic Party ဘက်ကပေါ့နော် तू တားသဘောကြကြပါအဲ့တော့ तू ကနေပြီးတော့ဟုတ်ကမ္ဘာ Harris ကတော့လုံးဝရေချင်းရှိတယ်လုံးဝဖြစ်နိုင်ချင်ရှိတယ်သူပဲတာထောက်ခံရမယ်အားပေးရမယ်ဆိုတာမျိုးပေါ့နော်ပြောသွားတယ်အဲ့ဒါ Misogynistic racist lies as a substitute for real ideas and solutions that will actually make people's lives better သူတို့ပြောတဲ့အချိန်မှာဒီ Donald Trump နဲ့ပတ်သက်ပြီးတော့ပေါ့နော်ဟာတလေးတွေခနစ်တက်တက်လေးတွေအဲ့ဒါမျိုးတွေကလည်းဒါမြင်နေကြတွေ့နေကြပဲပေါ့နော်အဲ့လိုအတုံးတုံးနေလဲတုံးပြီးတော့ဒါပြည်သက်ကိုရည်ရောပေါ့နော်အဲ့ဒါမျိုးတွေလည်းလှုပ်သွားတာပဲပေါ့နော်အဲ့တော့ဒီဖွဲရချင်းမယ်ဆိုလို့ရှင်တော့တော်တော်လေးအောင်မြင်မှုရသွားတယ်ဟုတ်ပြီတော့အဲ့လိုမျိုးပွဲတွေပြီးတိုင်းစစ်တပ်နဲ့ကြည်လိုက်မယ်ဆိုလို့ရှင်ဒါနှစ်တိုင်းပဲပေါ့နော်ထုံးစံပါလဲဆိုတော့ထောက်ခံတဲ့ပမာဏဒါဒီပွဲရဲ့အချိန်ကြောင့်ပေါ့နော်တက်လာ
ဟိုဒီပွဲမှာလှုပ်သွားတယ်အောင်မြင်တယ်ဆိုလို့ချင်းတက်လာအဲ့လိုမျိုးပဲပေါ့နော်ဟိုကမ္ဘာဟဲရစ်ရဲ့အတန်ပြောတဲ့ပုံစံပေါ့နော်မိကုံးပေါ့နော်မိကုံးကတော့တကယ်တကယ်သူ့မိကုံးကကျော် speech writer တွေရှိပါတယ်နောက်ပိုင်းကနေရေးပြတာပေါ့နော်မိကုံးရေးပြတာပေါ့နော်အဲ့လိုလူတွေရှိအကုန်လုံးအဲ့ဒါတွေတုံးကြတယ်ဆိုပေမဲ့အဲ့ဒီအစင်းလောက်တော့ပြီဆိုမတုံးမနေရပါဘူးနော်တုံးကြတယ်ဆိုပေမဲ့အတိတ်ကသူ့ရဲ့ငယ်ဘဝဆက်ကြောင်းအစသူ့အမေနဲ့ပတ်သက်တဲ့ဟာလေးတွေမိသားစုအကြောင်းထည့်ပြောသွားတဲ့အတွက်ကြောင့်တေချာတာချစ်ဆက်ပြီးတော့အလုပ်လုပ်သွားတယ်တစ်ဖက်သက်တယ်မဟုတ်ဘူးနော်သူပြောချင်တာလေးကထည့်ပြောသွားနောက်တစ်ခါဒီအောင်မြင်မြင်ပြောသွားနိုင်တယ်ဗောနော်ကျွန်တော်အဲ့ဒီမှာမေခွန်းကိုကြည့်တယ်ဆိုတာအထက်ကအထက်ကအကြောင်းရအဲ့လောက်ကြည့်အဓိကမကြပါဘူးဘာလို့ဆိုဒီအချိန်မှာဒါတမနာအဖြစ်အရွေးခံမှုတွေဆိုဂျားထဲမှာပဲအဆင်ပြေအောင်ပြောသွားတာပါဟုတ်ပြီငါတော့ဘာလုပ်မလဲငါတော့ဟိုလိုလုပ်မယ်ဆိုတာမျိုးဟာပြောလိုက်မယ်ဆိုလို့ရှိရင်ထောက်ပြစရာဝေဖန်စရာဖြစ်လာမှာဗောနော်အဲ့တော့အဲ့ဒါအဓိကမကြပါနဲ့တမနာအဖြစ်မြင်လို့ရလားမမြင်ရအောင်လားဆိုအဲ့ဒါပဲတမနာအဖြစ်မြင်ရအောင်ဆိုလို့ရှိရင်ဟန်ပန်ဗောနော်အာအာဆိုလို့ရှိရင်တော့သူ့တမနာအဖြစ်ရွေးချယ်လို့ရတယ်တမနာရဲ့ဟဲ့ရန်ရှိတယ်အဲ့ဒါပဲဒီကကြည့်ရ I know where I stand and I know where the United States belongs အဲ့လိုမျိုးပေါ့နော်အဲ့တော့လက်ရှိချိန်မှာကမ္ဘာဟဲရစ်ရဲ့ပြောထားတဲ့ပုံစံရကြည့်မယ်ဆိုလို့ရှိရင်ဟုတ်တယ်ဆောင်းမှာခြားတာမေကုံးကပုံနေတဲ့ဟာကိုပဲပြောရတယ်ဒါပေမဲ့သူ့ရဲ့ဟန်ပန်အမှုရအပြည့်အဝနဲ့ပေါ့နော်သူချစ်ချာသူ့ရဲ့ခန္ဓာကိုတော့လက်ရှိချိန်မှာလှုပ်သွန်းနိုင်တယ်ဆိုတဲ့အခြေအနေပဲပေါ့နော်ရောစင်မေကုံးရဆိုလို့ရှိရင်ဟုတ်သွားပြီဒါပေမဲ့စောက်ချက်မှာပါလဲဆိုတော့တိတ်မကြခင်မှာစကားစစ်ထုတ်ပဲရှိပါလားအဲ့ဒါကမ္ဘာဟဲရစ်ကမကြုံဘူးသေးပါဘူးမကြုံဘူးသေးဆိုတော့ဒေါ်နယ်ထရန့်ကတကယ်တော့တယောက်ချင်းတကဘာလုံးနဲ့စောက်ချင်းမဲ့ဟာမျိုးပေါ့နော်လက်ရှိချိန်မှာသူပြောနေတဲ့အားလုံးကသူ့ရှေ့မှာစာရွက်ရှိပါတယ်မေကုံးကဘယ်လိုပြောရမလဲဘယ်လိုဖြေရမလဲဆိုတာရှိတယ်အဲ့ဒါတရားမပါဘဲနဲ့ဘာစာမှဘာမှတ်တမ်းမှမရှိမနဲ့ပြောရဖို့ဆိုတာကမ္ဘာဟဲရစ်ကအဲ့လိုလူမှုတွေတော့ကြောင့်နေနေအခက်ခဲတော့ရှိနေတယ်ဒါမှမသိရသေးဘူးအကြီးအကျယ်ပြင်ဆင်မယ်ဘက်ကလည်းတိုက်ခိုက်မယ်ဆိုမယ်ပေါ့နော်အဲ့ဒီဘက်မှာဒေါ်နယ်ထရမ့်ကအားသာချက်ရှိနေတယ်ဘာလို့ဆိုအဲ့ဒီအတွေ့အကြုံရှိရဲ့နောက်ကသူတို့လာတဲ့လောကမတူဒီကမာရက်စ်ကလာတဲ့လောကဒီရှေ့နေတို့ရဲတို့အဲ့လိုမျိုးတရားရေးလုပ်ငန်းတွေလာတာနော်သူတို့ကြည့်တဲ့အကြည့်သူတို့ပြောတဲ့အပြောကအဲ့လိုဘောင်တွေကနေပြောတာဟုတ်ပါဒေါ်နယ်ထရမ့်ကကြတော့ဒီ entertainment လောကမှာလည်းတော့အကြိုက်နေဘူးပါအဲ့တော့လူတွေကိုဘယ်လိုမျိုးဆွဲဆောင်အောင်မလဲဘယ်လိုမျိုးပြောရမလဲဘယ်လိုမျိုးတိုက်ခိုက်ရမလဲဆိုတာသူကျွမ်းကျင်တဲ့အပိုင်းမှာတော်တော့ပါတော့သူတို့ရဲ့လက်ရှိချိန်မှာပေါ့နော်နိုင်ငံညာကြည့်မယ်ဆိုရင်မသိတာပဲမြန်မာကနေတားဆိတ်ဝင်စားတဲ့အပိုင်းတွေပေါ့နော်လူမှုကြီးကြီးနဲ့ပတ်သက်လို့ဘယ်လိုလုပ်မှာလဲနိုင်ငံညာရဲ့ policy ကဘယ်လိုလဲနောက်တစ်ခါ sea point နဲ့ပတ်သက်လို့ဘယ်လိုလဲပေါ့နော် sea point နဲ့ပတ်သက်လို့ကြတော့ဒီ commerce ကအလောက်ကြီးလက်ရှိချိန်မှာပေါ့နော်သူ့ရဲ့လာတဲ့တမိုင်းကြောင့်ပြောင်းချင်မယ်ဆိုအထွေကြုံမရှိပါဘူးသူကကြတော့ Donald Trump ကကြတော့ sea point နဲ့ပတ်သက်လို့ကတော့သူကအထွေကြုံရှိပါလားစီဝိုင်းတော့ချောလောက်လာတယ်သူပေါ့နော်အဲ့လောကလာတယ် business man ဖြစ်တဲ့အတွက်ကြောင့်ပေါ့နော်သူဘယ်လိုအဖေးယူလုပ်အောင်မလဲအဲ့ဒါကတော့ပိုင်းပါအဲ့တော့ပြည်သူတွေကကြတော့စီဝိုင်းနဲ့ပတ်သက်မယ်ဆိုလို့ရှင်တော့ Donald Trump ကကောင်းမယ်အဲ့အဲ့လိုယူဆတဲ့သူတွေလည်းရှိတယ်နောက်တစ်ပိုင်းမှာလည်း Donald Trump ကိုနောက်တစ်ချိန်မမြင်ချင်တော့သူလုံးမယ်ဆိုလို့ရှင်တော့တော်တော်လေးအန္တရာယ်များတယ် Democracy ပြတ်သုံးသွားနိုင်တယ်ဆိုပြီးတော့ယူဆတဲ့သူတွေလည်းရှိတယ်အဲ့ဒါကတော့သူတို့နှစ်ယောက်ကြားမှာစကားစစ်ထိုးပွဲကပြီးပြီးတော့ထွက်လာမယ်ရလကတော်တော်လေးအရေးကြီးအောင်လက်ရှိချိန်မှာရအတိအကျသတ်မှတ်ထားရဆိုပေမဲ့ပြောလို့မရသေးပါဘူးအပြောင်းလဲတွေနေရအများကြီးဖြစ်နေမှာနှစ်ဖက်ကကိုအချင်းနဲ့ကိုအာတာမှုရအောင်စူးစမ်းနေကြတာပဲဗောနော်ဟုတ်ပြီငါတို့ဘယ်နေရာမှာလှုပ်ချင်တယ်ဘယ်ရက်မှာလှုပ်ချင်တယ်ဆိုတာမျိုးဟုတ်လားဘယ်လိုသတ်မှတ်ချက်တင်နေဆိုတာမျိုးလက်ရှိချိန်မှာအထူးကြကျွန်သတ်မှတ်ထားတာကျွန်သဘောတူညီမှုရတာမရှိသေးဘူးဗောနော်အပြောင်းလဲတွေအများကြီးဖြစ်နေတယ်ဒါပေမဲ့တကယ်လို့အဲ့နှစ်ခုတွေ့ရမယ်ဆိုလို့ရှင်တော့တော်တော်ဆေးဝင်စားစရာကောင်းတဲ့အပိုင်းပဲဗောနော်ဟုတ်ပြီနောက်တစ်ခုကတော့ဒုသမရာတွေဗောနော်ဘက်ကတော့ဟုတ်တယ်ကျော် JD Vance ရဲ့ဒီဘက်ကကြတော့ Tim Walz ရဲ့ Please welcome the Democratic nominee for Vice President Governor Tim Walz ဒီလူကကျွန်တင်မှတ်ထားတဲ့သူမဟုတ်ပေါ့ပုံမှန်လေးပြောမယ်ဆိုတော့မတင်မှတ်ထားတဲ့သူပေါ့နော်အဲ့တော့ဘယ်လိုလူလဲဆိုတာပို့ပြီးစိတ်ဝင်စားလာကြတယ်လူတွေကတကယ်တကယ် तू ဟာ तू ပြောတဲ့ပုံစံကျော်ဒီအကျော်တော်များထူးခြားမြင်လာတာပါလို့ဆိုတော့ဒီပွဲမှာမြင်လာရတာပေါ့နော်ဒီ Democratic Party တွင်မှာဒီ तू တမနာ तू ပဲဆိုပြီးတော့ပြလိုက်တဲ့ချိန်မှာတော်တော်များသူ့မြင်နေဘယ်လိုပုံစံမြင်လဲရလဲနောက်ကသူ့ရဲ့ပုံစံသူ့ရဲ့ image ကိုဘယ်လိုတိဆောက်ထားလဲဆိုတော့ तू ပျော်ပျော်နေတတ်တဲ့သဘောကောင်းတဲ့အဖိုးကြီးဆိုတဲ့ image ကို तू တိဆောက်လိုက်တာပေါ့နော်အဲ့ဒါပြလိုက်တယ် तू အင်္ဂလိပ်လိုဆိုရင် तू happy go lucky guy ပေါ့နော်အဲ့လိုပုံစံမျိုး तू ကပြလာတာပေါ့နော်အဲ့မှာ तू ဘယ်သူလဲဆိုတော့ तू ကဒီမင်းနီဆိုတာဆိုတဲ့ပြည်နယ်ရဲ့အုပ်ချုပ်ရေးမှူးပါ။အုပ်ချုပ်ရေးမှူးလို့ပြောလာမှာဆိုအဲ့ဒီပြည်နယ်ကကျွန်တော်တော်တော်လေးကြားဘူးနားဝနေမှာပါ။ဘာလို့ဆိုနာမည်ကြီးတဲ့ပြည်နယ်မဟုတ်ဘူးနော်။နည်းနည်းလေးလူသိနေတဲ့ပြည်နယ်လေးတစ်ခုပေါ့နော်။သူမွေးတဲ့နေရာကတော့ကျွန်တော်တောကြတယ်လို့ပြောလို့ရအောင်နော်။ Nebraska ဆိုတာအဲ့ဒါလေတိတ်ပြီးတော့ဟိုလူသိနေတဲ့နေရာတစ်ခုပဲပေါ့နော်။အဲ့မှာမွေးရနော်။သူမိမနေတဲ့နေရာကိုသူကပြောင်းပြီးနေတာပေါ့နော်။နော်သူကចောင်းဆရာဖြစ်လာတယ်။နောက်တစ်ခါចောင်းမှာဒီ American Football ဆိုတာအဲ့ဒါကတော့အဲ့ဒီနေရာမှာတော့ကျွန်တော်ခက်စားတာပေါ့နော်။ကျွန်တော်ဒီတခြားကဘာမှမလုပ်အောင်ဒီခက်မစားဆိုမယ်။အဲ့ဒါနီးပြလောက်တာပေါ့နော်။တက္ကသူစစ်တပ်အတွေ့အကြုံလည်းရှိပါလား။အဲ့မှာစစ်တပ်အတွေ့အကြုံနဲ့ပတ်သက်လို့ပြောရမယ်ဆိုလို့ရှင်တော့
ကျွန်ဒီစစ်တပ်ဆိုတာကျွန်တခြားနိုင်ငံနဲ့အမေရိကန်နိုင်ငံစစ်တပ်ပုံစံနည်းနည်းလေးကွဲတာပေါ့နော်ကျွန်တော်လုံးဝအမေရိကန်စစ်တပ်ဆိုတာအမေရိကန်တနိုင်ငံလုံးကိုကိုစားပြုတဲ့စစ်တပ်ရှိတယ်လို့ဒါဘဟုအစိုးရကိုစားပြုတဲ့စစ်တပ်ပေါ့နော်နောက်တစ်ခါပြည်နယ်တွေမှာလည်းကိုယ်ပိုင်စစ်တပ်တွေရှိပါတယ်ပြည်နယ်လိုက်ပေါ့နော်စစ်ဒါအရှိအတွန်းနဲ့စစ်တီတွေရှိပါတယ်။အဲစစ်တပ်ကဘာလုပ်တာလဲဆိုတော့အတိအကျတည်တည်ချာချာဒီပုံမှန်စစ်သားတွေလိုပဲတည်ချာစနစ်တကျလေ့ကျင့်လာရတယ်။ဒါပေမဲ့တဘောဘီရနေဖြစ်တဲ့အချိန်မှာတော့သူကလိုအပ်တဲ့အချိန်မှာတော့ပဲလှုပ်ရှားတာပေါ့နော်။ဒါပေမဲ့တကယ်တကယ်လိုအပ်လာပြီဆိုလို့ရှိရင်နိုင်ငံကစစ်တိုက်မယ်ဆိုလို့ရှိရင်သူတို့လည်းဒါလိုအပ်ပြီဆိုလို့ရှိရင်ပေါ့နော်။လိုအပ်ပေးပုံစံမျိုးနဲ့သူတို့ခေါ်တာတွေရှိတယ်။သူတို့ကသွားရတယ်လည်းရှိတာပေါ့နော်။အဲ့ဒီမှာဒီအာဖဂန်စစ်ပွဲမှာသူကပါဘူးပါတယ်တဲ့။အဲ့မှာပြဿနာကဘာလဲဆိုတော့အာဖဂန်စစ်တပ်မှာပါဘူးလဲဆိုတော့အာဖဂန်ကိုသွားတိုက်တာလားဆိုတော့အဲ့လိုမဟုတ်ပေါ့။ခုနဒီဒုတိယသမ္မတအဖြစ်ရွေးလိုက်တဲ့ Republican Party ဘက်ကပေါ့နော် JD Vance ကကြတော့သူအီရန်မှာသူစစ်တိုက်ဖူးတယ်ပေါ့နော်စစ်တွေးကြုံရှိရရှေ့တန်းထွက်ဖူးတယ်သူအဲ့ဒါကိုဂိုယုံဝင်ကြစာပြောပါတယ်အဲ့ဒါကြီး American တွေအတွက်အရေးကြီးတာပေါ့နော်ဟုတ်ပြီစစ်ထဲဝင်ဖူးတယ်နိုင်ငံတော်အသက်ပေးဖူးတယ်ဆိုတော့ပုံစံမျိုးပေါ့နော်အခု Timos ကကြတော့အဲ့လိုမဟုတ်ဘူးနော်သူစစ်ထဲပါတယ်ဆိုပေမဲ့ဒီ Afghan စစ်ပွဲမှာပါတယ်ဆိုတော့ Afghan ကိုသွားတိုက်တာမဟုတ်ဘဲနဲ့သူ Italy ကိုသွားတာပါ Italy ကနေပြီးတော့ဒီစစ်ပွဲတော့ပေါ့နော်လိုအပ်ချက်ဟာတွေကိုထောက်ပံ့ရေးတွေလိုရတာပါအဲ့တော့ကြောင့်ပေါ့ဟုတ်ပြီမြေတကယ်စစ်တိုက်တာမဟုတ်ဘူးတကယ်ရှေ့တော့မရောက်ဘူးဆိုပြီးတော့ဝေဖန်တဲ့သူတွေလည်းရှိတာပေါ့နော်ဒါတပိုင်းပေါ့နော်အဲ့ဒီမှာတော့သူကဒီအစိုးရနဲ့ပတ်သက်လို့ပေါ့နော်လွှတ်တော်အထွေထွေလည်းရှိပါလွှတ်တော်အမတ်ဖြစ်ပေါ့နော်ကျွန်တော်လွှတ်တော်အမတ်ရဲ့တက်တန်ကအဲ့ဒီဟာနှစ်နှစ်တစ်ချိန်ပေါ့နော်အဲ့တော့စူးစူပေါ့သူက12နှစ်လောက်တောင်ထားဆောင်ပြီးတော့6ချိန်လောက်အရွေးခါတာပေါ့နော်ဒါပေမဲ့လွှတ်တော်ဆိုတော့အဲ့မှာအထင်မလွဲဘဲပါလဲဆိုတော့ဒီပြည်နယ်မှာလည်းအထက်လွှတ်တော်အောက်လွှတ်တော်ဆိုတာရှိတာပေါ့နော်ဒါပေမဲ့အဲ့ဒါမဟုတ်ပေါ့ကျွန်တော်ဝါရှင်တန်ကပါတကယ်ဆိုရရပေါ့နော်အထက်လွှတ်တော်အလွှတ်တော်မှာတော်ဝင်အရွေးခံမှုတယ်အဲ့ဒါလည်းအရွေးခံရတာပေါ့နော်တော်တော်လေးကိုအချင်းကြကြတော့တာဝန်ထမ်းဆောင်ပူတယ်အထွေကြုံရှိတာပေါ့နော်အမြဲတမ်းဝါရှင်တန်ကိုသွားပြီးတော့တာဝန်ထမ်းဆောင်နေသူပေါ့နော်နောက်ဆုံးလက်ရှိချိန်မှာပြည်နယ်အုပ်ချုပ်မှုဖြစ်နေတယ်အဲ့ဒါကိုလည်းသူကဒီယူမဟုတ်ပဲနဲ့ဥပဒေနဲ့ပတ်သက်လို့ပေါ့နော်အပြောင်းလဲတွေအများကြီးလုပ်တာပေါ့နော်အခုဥပမာဒီကလေးတွေကိုဆိုလို့ရှိရင်ကျောင်းတွေမှာနေကင်းစာကျွေးဖို့လို့ပါတော့ဆာသူကတကယ်တကယ်အမေရိကန်တွေမှာပြည်နယ်လိုက်လွတ်လပ်မှုတွေရှိတယ်နောက်တော့ကကျောင်းနေရာလဲကိုပိုင်ဆုံးဖြတ်ခွင့်တွေရှိတယ်အစိုးရဝင်မပါတဲ့အပိုင်းအခန်းကဏ္ဍတွေအများကြီးရှိတာပေါ့နော်ဒါပေမဲ့သူအတိအကျတတ်မှတ်တယ်ဆိုတာထက်ဥပဒေနဲ့အဲ့လိုမျိုးထောက်ပံ့တယ်တော့အဲ့လိုမျိုးအားပေးတယ်တော့အဲ့လိုမျိုးလှုပ်တင်တယ်တော့အဲ့လိုဟာမျိုးလေးတွေပေါ့နော်ထူကြတဲ့သူလူကြိုက်မှန်းတဲ့သူပဲပေါ့နော်သူကသူပြည်နယ်မှာတော့သူကသူ့ဘဝပြန်ကြည့်လိုက်မယ်ဆိုလို့ရှင်တော့အရင်တော့ကတော့အစိုးပိုင်းကတော့သူက NRA ဆိုတာရှိတယ် NRA ဆိုတာဒီအမျိုးသားဒီ rifle အသင်းပေါ့နော်အဲ့ဒါပါလဲဆိုတော့ဒီအသင်းက Republican Party ကိုအတိအကျနောက်ကွယ်နဲ့ထောက်ပံ့မိတာပါပစံနဲ့ချမ်းသာပါရဲ့အဲ့အတင်းကအတိကတော့ဒီတနတ်ပေါ့နော်ကိုင်တဲ့သူတွေပေါ့နော်သူကအတင်းဝင်မှာနောက်ပြီးတော့သူအဲ့ဒါကိုလည်းသူထောက်ခံပါတယ်နောက်ကိုရနဲ့တနတ်ရှိပါတယ်သမီးလေးမွေးလာတော့သူသမီးကနေပြီးတော့အဖေတနတ်ဆိုတော့မကောင်းဘူးတနတ်ဆိုတော့ဘယ်လိုမျိုးဘယ်လိုလုပ်တင်လဲသမီးကနေပြီးတော့သူ့အဖေပြန်ပြီးရှင်းပြတာပေါ့နော်တနတ်နဲ့ပတ်သက်လို့တနတ်ကိုင်တာမကိုင်ဘူးဆိုတာထက်တနတ်ကလူတိုင်းကိုင်တယ်ဆိုတာထက်တနတ်ကိုင်တဲ့သူတွေကိုဘယ်လိုမျိုးစစ်စစ်တင်တယ်ဘယ်လိုမျိုးလုပ်တင်လဲသူသမီးအဲ့လိုမျိုးတမားပေါ့နော်စန့်ကျင်တာပေါ့နော်သူမြအဲ့တော့သူသမီးရဲ့စကားကိုနားထောင်မလို့ဟုတ်တယ်ဆိုပြီးတော့သူအယူအဆအစားပြောလဲသွားပေါ့နော်ဖေးလေးဆိုတော့သမီးကိုတားချက်တော့သမီးရဲ့ပြောစကားမှာတော့လုံကပြော့ကျသွားတာပေါ့နော်ဒါပေမဲ့သူကိုယ်တိုင်လည်းဒါယုံကြည်လို့လက်ခံတာလို့ပေါ့နော်အရှိချင်မှာတော့တနတ်နဲ့ပတ်သက်လို့ကတော့အကြီးကြီးထောက်ခံတဲ့သူတယောက်ဆိုတော့မဟုတ်ဘူးပေါ့နော် We got 76 days that's nothing there'll be time to sleep when you're dead we're going to leave it on the field That's how we'll keep moving forward. That's how we'll turn the page on Donald Trump. That's how we'll build a country where workers come first. Healthcare and housing are human rights. သူသူတမန်နေရအဖြစ် Democratic Party ဘက်ကနေပြီးတော့ဝင်ပြန်ခွင့်ရမယ်လို့တော်တော်များမထင်သားပါဘူး။တွတ်ချက်ထားတဲ့နေရာမှာခမန်းနာတဲ့နေရာမှာသူ့နာမည်မပါပါဘူး။ဒါပေမဲ့သူ့ပုံစံကကျွန်လက်ရှိအချိန်မှာနိုင်ငံရေးသမားနဲ့ပို့ပြီးတော့သူဒီအလုံးနဲ့ပေါ့နော်ကြိုက်တယ်နောက်တော့ကလူကြိုက်များမယ်လူတွေသဘောကျလာနိုင်တယ်နောက်တော့ကသူ့ရဲ့အတိတ်ကပေါ့နော်လေကောင်းမွန်တဲ့တမန်ကြောင့်ရှိခဲ့အဲ့ဒါကြောင့်မို့ရွေးချယ်လိုက်တဲ့ပုံစံမျိုးပေါ့နော်သူကတော့ရိုးသားသားပုံမှန်လေးလေးပြောတယ်တကယ်သူ့ရဲ့အပြုံးပေါ့နော်နောက်သူ့ရဲ့စကားပြောတဲ့ပုံစံပေါ့နော်မထင်မှတ်ထားလောက်အောင်မဲ့သူကလည်းဒါအဲ့ဒီစင်ပေါ်မှာပေါ့နော်ပြောလိုက်နိုင်တယ်သူဘာပြောလဲဆိုတော့သူ့ဘဝမှာလည်းပထမဆုံးပေါ့နော်ဒီလိုမျိုးမှန်နေပေါ့နော်ကျွန်တော်မြင်နေရသူ့ဘက်ကကြည့်မယ်ဆိုလို့ရှိရင်တော့စာတန်းနေပုံနေအောင်ပေါ့နော်အဲ့ဒါမျိုးတခါမှပြောဘူးတာမဟုတ်ပေါ့နော်ဒါပထမဆုံးအတွေ့အကြုံပဲပေါ့နော်ဒါမဲ့ပြည်သူတွေရဲ့အဲ့ဒီပွဲမှာလာတဲ့သူတွေရဲ့ထောက်ခံမှုကိုပေါ့နော်ရအောင်တော့သူကရည်သွန်းနိုင်တယ်။နောက်ကစကားပြောတဲ့ချိန်မှာလည်းပုံပုံလေးလေးနဲ့ပြပြတသားကြည်ကြည်လောင်လောင်သူကပြောတာပေါ့နော်။နောက်ကဒီဆိုရှယ်မီဒီယာမှာလည်းဒီ TikTok တို့ဘာတို့အစားသုံးပြီးတော့ပေါ့နော်။အခုနောက်ပိုင်းကျွန်တော်ဒီလူငယ်တွေရဲ့မဲကိုယူမယ်ဆိုလို့ရှိရင်အဲ့လိုနေရလွယ်လို့မရှိဆိုတော့သူကခေါင်းသိပါတယ်။အဲ့တော့ဆိုရှယ်မီဒီယာမှာသူတမီးနဲ့သူဒါ Roller Coaster ပေါ့နော်။ Roller Coaster တော့မဟုတ်သူတို့ဘာခုံးလဲ။အမင်းကြီးကနေကြလာတာပေါ့နော်။ကျွန်တော်နာမည်တော့မခေါ်တော့ပေါ့နော်။အဲ့ဒါကိုစီးရဲဟာတင်တယ်။အဲ့တော့
နောက်ပိုင်းနိုင်ငံသမားတွေကလည်းလူငယ်တွေရဲ့မဲကိုလိုချင်ပြီဆိုလို့ရှိရင်လူငယ်တွေသုံးတဲ့ social media တွေအထူးရောက်လိုက်ပြီးတော့စူးစမ်းပြီးတော့မဲတွေယူရတော့ပေါ့နော်။ဟောဆိုတမဲဟာဆန်တော့ပိုင်းအရေးကြီးနေပါပြီ။ဟုတ်ကဲ့ကျွန်တော်အရင်တော့ဆိုလို့ရှိရင်တော့ကျွန်တော် TV တို့သတင်းစာတို့အဲ့ဒီ media တွေဒါအရေးကြီးပါ။အဲ့ဒါကြောင့်တချို့နိုင်ငံသမားတွေဆိုလို့ရှိရင် media တွေဒါကြောက်ပါတယ်။ media တွေကမကောင်းပြောလိုက်ပြီဆိုလို့ရှိရင်ရုပ်ကောက်ပွဲနှီးပြီဆိုလို့ရှိရင်လုံးဝအကြီးကြီးကိုထိုးဆင်းသွားတာပါ။အဲ့တော့မီယာရဲ့လက်ထဲမှာတခါကြလို့ရှိရင်ကြောက်ဆက်ကောင်းလောင်းအာနာတွေရှိနေရဆိုပြီးတော့တုံးတဲ့နိုင်ငံသမားတွေလည်းရှိတာပေါ့နော်အဲ့တော့တော်တော်များများတော့အဆင်ပြေအောင်တက်အောင်နေကြတာပေါ့နော်ဒါပေမဲ့လက်ရှိချိန်မှာတော့ခက်ကပြောင်းသွားပြီပေါ့နော်အဲ့တော့ကိုပိုင်ဆိုရှယ်မီယာတွေမှာကျွန်တော်ကိုပြောချင်တာကိုပြောလို့ရမယ်အပြန်လန်အားဖြင့်တစ်ဖက်ကလည်းအပြန်လန်တိုက်ခိုက်နိုင်တယ်အဲ့ဒီနည်းတွေအခုခက်ဆိုလို့ရှိရင်ပို့ဆိုတော့ AI အနေနဲ့တစင်ပေါ့နော်တုံးကြမယ်ပြောကြမယ်အရင်တော့ဆိုလို့ရှိရင်တော့တမရဆိုလို့ရှိရင်ဒီထဲနဲ့ခက်ခက်ညာညာဆိုတဲ့ပုံပေါ်ရတယ်အခုကအဲ့လိုမို့ကိုလည်းလူသားဖြစ်တယ်ကိုလည်းအမားရှိတယ်ကိုလည်းထောက်ခံကြပါပြင်းပြင်းရွှေရွှေနဲ့ပြည်သူတွေကြားမှာငါတို့အားလုံးတူတူပဲဆိုပြီးတော့တက်နံနေမှာပေါ့နော်ကိုဘက်ပါလောင်စီယုံနေကြပါတယ်အဲ့မှာအရေးကြီးတာဒီတစ်ခေါက်မှာပေါ့နော်လက်ရှိချိန်မှာဖြစ်နေတဲ့ကမ္ဘာအရေးနဲ့ပတ်သက်လို့ကျွန်တော်ယူကရိန်းရုရှားကတော့ထားလိုက်တော့တေချာဖို့တော်တော်များများတေချာတာဘာပြောတေချာတာကတော့ဒီမိုကရက်တစ်ပါတီကယူကရိန်းဘက်ကနေပြီးတော့ပါမယ်ဆက်လက်ပြီးတော့ရပ်တည်မယ်ဆိုတော့တေချာတာတော့ပဲပေါ့နော်အဲ့မှာဒီအစ်စထရီးနဲ့ပတ်သက်လို့ကျွန်တော်လက်ရှိချိန်မှာသူရဲ့လရွက်တွေကလွန်လာပြီဘုံအလုံးအကျွံကျင်းနေတယ်အကြီးအကျယ်ကိုအစ္စရေးလရွက်ကဒီလူသားချင်းမဆမနာပဲနဲ့တပ်ဖြတ်မှုတွေလုပ်နေတယ်ခါစားမှလုပ်နေလရွက်တွေကလွန်နေဆိုပြီးတော့မြင်လာတဲ့နိုင်ငံတွေကလည်းရှိတယ်အဲ့ဒါ ਉਹ အဲ့နောက်ကွယ်မှာအမေရိကန်အစိုးရရှိနေတယ်ယောဒေါ်နယ်ထရမ့်တက်လာရင်ဘယ်သူဘက်ကရက်တည်မှာလဲပါလက်စတိုင်းဘက်ကလားအစ္စရေးဘက်ကလားဟုတ်ကဲ့ကမလာဟဲရစ်တက်လာမယ်ဆိုလို့ရှိရင်ဘယ်ဘက်ကလဲပေါ့နော်ဒေါ်နယ်ထရမ့်ကတော့ရှင်းတယ်ပြည်ပသားသူကပြောလိုက်ပြီပေါ့နော်ငါတော့အစ္စရေးဘက်ကရက်တည်မယ်ဆိုပြီးတော့ဟုတ်ကဲ့ကမလာဟဲရစ်ကဘယ်ဘက်ကလဲဆိုတော့တချို့ချိန်တွေမပြတ်မတားမတင်မကြပြောနေရဆိုမှစစ်ပွဲရအောင်လုပ်မယ်လို့ပြောနေရဆိုမှသူရက်တည်တဲ့ပုံစံသူရွေးချယ်တဲ့ပုံစံကတော့သူအစ်စထရီးနိုင်ငံရဲ့ရက်တည်မှုဆက်ပြီးတော့အမာခံထောက်ခံမယ်ဆိုတဲ့ပုံစံပဲပေါ့နော်အဲ့တော့ I will always stand up for Israel's right to defend itself and I will always ensure Israel has the ability to defend itself.ตัวเลยอิสราเอลก็ยุยละได้ปုံซะมั้ยปะเนาะเออดิปาเลสไตน์เอาทอดกันได้ตูดิเนาะอารับမျိုးนวยดิရှိနေထိုင်တဲ့နေရာဒေသတွေရှိอ่ะปะเนาะไอ้နေရာเมတွေကတော့တော်တော်များများဒီဒီโมแครติกပါတီရဟနိုင်မို့ဆိုမလဲဒါပေမဲ့ကြောက်เสียမလို့တော့ပါလဲဆိုဒီโมแครติกပါတီကိုမဲမပြေးဆိုပေမဲ့โดนัลด์ทรัมป์ကိုမဲတော့ပြေးမလားဆိုအဲ့လိုတော့မဟုတ်ပေါ့အဲ့တော့ဒီကြတာဒီอารับနေပါမဲတွေကတော့ဒီတစ်ခေါက်မှာနှစ်ဖက်လုံးကလွတ်သွားနိုင်တဲ့အခြေအနေရှိတာပေါ့เนาะဒီရက်ပိုင်းမှာသူတို့ရဲ့အပြောဆိုတွေသူတို့ရဲ့စဉ်းစားတဲ့ပုံစံတွေသူတို့ရဲ့လှုပ်ရှားတဲ့ပုံစံတွေပေါ့เนาะအဲ့ဒါတွေကလည်းကျွန်တော်အဓိကကြားလာမှာပဲပေါ့เนาะအဲ့တော့ကျွန်တော်ရှေ့ဆက်ကြရမှာတော့ဒုသမရနှစ်ယောက်ရဲ့စကားစစ်ထုတ်ပဲပေါ့เนาะအဲ့ဒါလည်းတော်လေးစုံစမ်းစရာကောင်းမှာပါတေးကြပေါ့အဲ့ခါကျမှသူတို့နှစ်ယောက်ကဘသူကဘလိုလူလဲဆိုတော့ပို့ပြီးတော့ရုပ်လုံးပေါ်လာမှာပို့ပြီးကြွလာမှာပေါ့เนาะအဲ့ဒီအချိန်ကနေစပြီးတော့ပြည်သူတွေကလည်းအော်ဒီလိုပါလားဆိုတာပို့ပြီးတော့မြင်လာမှာပေါ့နော်အရှိချိန်မှာတော့ဒါဆာရက်ကြည့်ပြီးတော့သတ်မှတ်ထားတဲ့ဟာကိုကျွန်အကောင်းဆုံးဆိုတဲ့ဟာတွေကိုပြောသွားတယ်နော်အကောင်းဆုံးဆိုတဲ့သူတွေနဲ့ထောက်ခံပေးကြတယ်ဒါလည်းရှိချိန်မှာပေါ့တကယ်တကယ်ပြန်ဖက်နှစ်ယောက်စစ်မြေပြင်မှာတွေ့ကြပြီဆိုတဲ့အချိန်ကျမှပို့ပြီးတော့စိတ်ဝင်စားစရာကောင်းမှာဘသူကအနိုင်ဘသူကအရှုံးဆိုတာပေါ့နော်နော်ဒေါ်နယ်ထရမ့်ရဲ့နောက်တစ်ခါကမ္ဘာဟရစ်ရဲ့မိကွန်းနေတိုက်ခိုက်မှုတွေကဘယ်လိုဖြစ်မလဲဆိုတာလဲစောက်ကြမှာဖြစ်တယ်လို့ဒုသမနှစ်ယောက်ရဲ့စကားဆက်ထုတ်ပွဲကလည်းကျွန်စောက်ကြမရပဲပေါ့နော်အပန်းတကယ်လို့များစကားဆက်တော့ပဲတည်တည်ကြာလုပ်ဖြစ်တယ်ဆိုလို့ရှိရင်အဲ့နဲ့ပတ်သက်တဲ့သုံးသက်ချက်လေးလည်းဆက်လက်ပြီးတော့ဝင်မြောက်သွားဖို့ကြိုးစားမှဖြစ်ပါခင်ဗျာဘီလိုဆုံးနေကြည့်ပြန်ကျေးဇူးတင်ပါတယ်ကျွန်တော်နောက်ပိုင်းမှာပြန်လည်ဆုံတွေ့ကြတော့ပေါ့